ကျွန်တော်နံပါတ်6လေးကိုကြည့်ရအောင်နံပါတ်6ကကြတော့ a circle has the center 2,1 circle ဆိုဘဟုပေါ့နော်ဘဟုက 2,1 ရှိတယ် find the coordinates of the endpoint of the diameter ဆိုတာကဒီချက်တော့မြန်မာလို့ခေါ်ရင်အချင်းမြင့်မှာအဲ့တော့ if one endpoint is 7,1အဲ့တော့ diameter လို့ပြောထားဖြစ်တဲ့အတွက်ကြောင့် center ဆိုတဲ့နေရာလေးဒီချက်တော့ diameter မှာဆိုလို့ရှိရင် midpoint အလဲတက်မှာရှိနေရမဟုတ်လားဟုတ်တယ်ဟုတ်ဒီမှာ midpoint လို့မပေးထားဘူးဘာလို့ပေးထားလဲဆိုရင် center ဆိုပြီးတော့ပေးထားတယ်ကဲဒါဆိုဒီချက် circle တစ်ခုဆွဲလိုက်မယ်ပြီးတော့ရင် diameter မြင်းတစ်ချောင်းဆွဲလိုက်ပါမယ်အဲ့တော့ပြီးတော့ရင်တို့တွေရဲ့ center ကကြတော့ဘယ်လောက်လဲဆိုတော့ 2,1 ဟုတ်လားပြီးတော့နောက်ထပ်တစ်ဖက် point ပေါ့နော် point တစ်ခုကိုဒီချက်တို့တွေက A ဆိုပြီးသတ်မှတ်လိုက်မယ် 7,1 ဒီချက်လိုချင်တာဒီကျန်တဲ့ coordinates of the other point ဖြစ်တဲ့အတွက်ကြောင့်မလို့တစ်ဖက်က point B ဆိုတဲ့ point လေးကိုရှာမှာအဲ့တော့ဒီ point လေးကမတိသေးတာဖြစ်တဲ့အတွက်ကြောင့်ဒီချက်က x, y ဆိုပြီးတော့ algebra လေးနဲ့ထားရမယ်နော်Okay ကဲဒါဆိုကြည့်အောင်အဲ့တော့ AB ကိုဒီချက်တို့တွေကကိုယ့်ဘာသာကိုနာမည်ပေးလိုက်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီချက်စာလေးရေးလိုက်ပါမယ် let AB is a diameter of a circleဆိုတော့ set 1မှာရှိနေတဲ့ဒီချက်တို့ကအချင်းမြင့်လေးဒီ AB ဖြစ်ပါတယ်တဲ့ AB ဖြစ်ပါစေလို့ထားလိုက်တာပေါ့ that အဲ့ဒီမြင်းချောင်းလေးရဲ့ center အလယ်မှတ်ကဘဟုကတဲ့ is 2,1 ဖြစ်ပါတယ်အဲ့တော့ center ဆိုတာဒီမှာ AB ဆိုတဲ့ length နဲ့ကြည့်လိုက်မယ်ဒီချက်တို့တွေက line segment နဲ့ကြည့်မယ်ဆိုဒီpoint လေးဒီသူ့ရဲ့ mid point ပဲပေါ့ okay ကဲဒါဆို mid point ရပြီဆိုထုံးစံတိုင်းပဲ point A point B ကို x1 y1 ထားပြီးတော့ဒီချက်တို့ကတွက်လို့ရပြီပေါ့နော်အဲ့တော့ point A နဲ့ point B ကိုဒီချက်ထားလိုက်ပါမယ် okay သူဒီချက်တို့က center ဖြစ်တဲ့အတွက်ကြောင့် mid point မှာဒါကြောင့်မလို့ mid point ရဲ့ formula အရဒီချက်တို့တွေတခါတည်းရေးလိုက်မယ် x1 plus h2 over 2, y1 plus y2 over 2ဆိုပြီးတခါတည်းအစားသွင်းလိုက်ပါမယ် midpoint တော့ AB ကိုရပြီလေဒီချက်တော့အဲ့ဒါဆို 2,1 ဆိုတော့ထုံးစံတိုင်းပဲ x coordinate အချင်းချင်းညီမယ် y coordinate အချင်းချင်းညီပါမယ်အဲ့တော့တကယ်ဒါဆိုဒီချက်တော့တွက်ကြည့်အောင်2နဲ့2နဲ့မျှလိုက်တော့ 4 so 4 equal to 7 plus 8အဲ့တော့တားတို့သမီးတို့ကတခါတည်းသိပြီဆိုလို့ရှိရင်တန်းပြီးအဖြေထုတ်လိုက်လဲရတယ်เนาะ7ကပေါင်းထားတာဆိုတော့ဒီချက်တော့သွားနှုတ်ရမှာပေါ့အဲ့တော့ဒါဆို x ရဲ့တန်းမိုးကဘယ်လောက်လဲဆိုရင် -3 အဲ့လိုပဲ y တန်းမိုးလဲဆက်တွက်မယ်တောင်းမြောက်လိုက်တော့ 2 equal to 1 plus y ဒီချက်တို့ y ကိုလိုချင်နေဆိုရင်2 minus 1ဆိုတော့ y တန်မိုးကဘယ်လောက်လဲဆိုလို့ရှိရင်1ပါအဲ့တော့ x ကို y ကိုရသွားပြီအရှိမတော့ကကြတော့ဒီချက်တို့က value ဆို x y မဲ့လိုချင်တာဖြစ်တဲ့အတွက်ကြောင့်ဘာမှထပ်ပြီးတော့မရေးခဲ့ဘူးဒါပေမဲ့သူကကြတော့ဒီမှာလိုချင်တာဒီ coordinates လို့ပြောထားတယ်ဒီချက်တို့ရှာတဲ့ coordinates က x, y ဆိုတဲ့ order base လေးကိုရှာတာဖြစ်တဲ့အတွက်ကြောင့်မလို့ပြန်ပြီးတော့ coordinate formats နဲ့ရေးတော့မှပဲဒါလို့သမီးတို့ဒီပု္ပ္ပစာအတွက်ကိုအမှတ်ပြရပါလိမ့်မယ်ကဲဒါဆိုလို့ရှိရင်မိကုန်းလေးပြန်ကောက်လိုက်မယ် the coordinates of the endpoint of the diameter equal to ဒီချက်ဘာထားတာလဲ b လို့ထားရတယ် x, y ဒီ x နေရာမှာ substitute လုပ်ရမှာက -3 y နေရာမှာ substitute လုပ်ရမှာက1ပါဒါကြောင့်မလို့ဒီချက်လိုချင်တဲ့ endpoint လေးဒီ -3,1 ဖြစ်ပါတယ်ကဲဒါဆိုလို့ရှိရင် example 5လေးကိုကြည့်ရအောင် example 5ကပြောထားတာက the distance between 2 point နဲ့အဲ့တော့ point နှစ်ခုကြားထဲမှာရှိတဲ့ distance ကတဲ့ဘယ်လောက်လဲဆိုလို့ရှိရင်တဲ့သူက6လို့ပြောထားတယ်အဲ့တော့ point 2 point ဘာတွေလဲဆိုတော့ point R လေးရယ် point S လေးရယ်ပေးထားတယ် find the two possible values of A အဲ့တော့ possible value လို့ပါလာပြီဖြစ်တဲ့အတွက်ကြောင့်မလို့တေးကြတယ်ဒီချက်တို့အဖြေဒီနှစ်ခုထွက်တော့မှာnot possible value ဆိုတော့ ဟုတ်ပြီကဲဒါဆိုကြည့်ရအောင်ဒီချက်ထုံးစံတိုင်းပဲ R နဲ့ S နဲ့ကို R1 x1 x1 x2 y1 y2 ပေါ့เนาะ x1 y1 x2 y2 ထားလိုက်ပါမယ်ပြီးတော့ဆိုလို့ရှိရင်ဒီချက်တို့ကိုပြောထား distance လို့ပြောတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီချက်တို့ကသုံးရမယ် formula ဒီ length ကိုရှာတဲ့ formula သုံးရမှာဖြစ်တယ်အဲ့တော့distance between r and x လို့ပြောထားတာ distance between r and x ဖြစ်တဲ့အတွက်ဒီချက်တို့ဒီ the length of rs ပေါ့ဟုတ်လားဒါကြောင့်မလို့ rs ကဘယ်လောက်လဲဆိုတော့ तू က6လို့ပြောထားပြီးသားအဲ့တော့ equal to 6အဲ့ကြတော့မှဒီချက်တို့တွေက length of rs ဆိုတဲ့နေရာမှာ formula အစားသွင်းမယ် square root ဆို x2 minus x1 the whole square plus y2 minus y1 the whole square x1 y1 x2 y2 ပုံမှန်တိုင်းပဲ substitute လုပ်လိုက်မယ်ဒီချက်ဒါကိုအများကြီးမပြောနေတော့ okay substitute လုပ်ပြီးတော့ဆိုလို့ရှိရင်ထုံးစံတိုင်းပဲဒီချက်တို့ဆက်ပြီးတော့တွက်ပါမယ်1နဲ့ -9 နဲ့ဖြစ်တဲ့အတွက်ကြောင့် a - 8 the whole square plus အနောက်ကခွင်းကတော့ဒီချက်တို့ဘာမှရှင်းလို့မရတော့2 - a the whole square equal to 6ပါအဲ့တော့ဒီမှာဆိုဒီချက်တော့ဆက်တွက်လို့မရတော့ဘာကြီးရှိနေရလဲဆို square root ကြီးရှိနေအဲ့တော့ square root ကိုပျောက်ချင်တာဖြစ်တဲ့အတွက်ကြောင့်နှစ်ဖက်စလုံးကိုဒီချက် equation ရဲ့ both side ပေါ့နော်နှစ်ဖက်စလုံးကိုဒီချက်ဒီthe whole square တင်ပါမယ်ဒါကြောင့်မို့လို့ဒီချက် the whole square တင်တာမို့လို့ squaring both sides ဆိုပြီးတော့ရေးလိုက်တယ် okay ကဲဒါဆိုဒီချက်နှစ်ဖက်စလုံးကို square the whole square တင်လိုက်ပြီဆိုလို့ရှိရင် left side မှာဘာဖြစ်သွားမလဲဆိုတော့ square root ပျောက်သွားမှာပေါ့ဟုတ်လား
အဲ့တော့ဘာလို့ပျောက်သွားလဲဆိုတော့လေသားတို့သမီးတို့သိမယ်ထင်ပါတယ်เนาะအဲ့တော့ဥမာဆိုကြပါစို့အဲ့တော့ teacher တွေဒီအရှိမတုံးတွေကလည်းသိပြီးသား root ဆိုတာဒီဘာနဲ့တူတူပဲလဲဆိုရင် the whole power 1/2 နဲ့တူတယ်အဲ့တော့ teacher ကနှစ်ဖက်စလုံးကို square root တင်လိုက်တယ်ဆိုရင် teacher က root လေးကိုဘာလုပ်လိုက်တာလဲဆို the whole square တင်လိုက်တာ root လေးကို the whole square တင်လိုက်တာနဲ့အဲ့တော့ the whole square က the whole square root ကဘာဖြစ်သွားမလဲဆို 1/2 ဖြစ်သွားတာလေဟုတ်လားteacher ဒီ formula အရပြောင်းမလိုက်တာ power rules အရပြောင်းလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီ2နဲ့2နဲ့က cancel out ဖြစ်ပြီးတော့ teacher တို့မှာ the whole power 1ပဲကျန်တာဆိုတော့ root ပျောက်သွားတာပေါ့ဒါလေးကတော့နားလည်အောင်ပြန်ပြီးတော့ recall ပြန်လုပ်ပေးတာเนาะOkay ကဲအဲ့ကြတော့မှ teacher တို့တွက်လို့ရပြီခွင်းတွေအကုန်လုံးဖြန့်ချမယ် a - x the whole square ဆိုလို့ရှိရင်ရှေ့နှစ်ထပ်နောက်နှစ်ထပ်ရှေ့နောက်မြောက်ချင်းနှစ်ဆပေါ့အဲ့တော့ရှေ့နှစ်ထပ်က a square နောက်နှစ်ထပ်ဆို88 4 64ရှေ့နောက်မြောက်ချင်းနှစ်ဆဆိုတော့ 8a ကိုမှ teacher 2နဲ့မြောက်လိုက်တော့ 16a အနှုတ်ဖြစ်တဲ့အတွက်ကြောင့် minus plusဟုတ်လားပြီးတော့နောက်မှာလဲ2 - 8 the whole square လဲ8တိုင်းရှင်းမယ်ရှေ့နှစ်ထပ်ဆိုတော့4နောက်နှစ်ထပ်ဆိုတော့ a square ရှေ့နောက်မြောက်တော့ 2a နှစ်ဆဆိုတော့ 4a သူလည်းအနှုတ်ပဲဆိုတော့ရှေ့မှာအနှုတ်အနောက်မှာအပေါင်းအဲ့ဒီမှာသတိထားရမှာဒီ teacher တို့တွေရဲ့ဂွင်းနှစ်ခုရဲ့ဂျားထဲမှာရှိရဲ့လက္ခဏာလေးကအပေါင်းဖြစ်နေလို့ကိစ္စမရှိတာအကယ်၍များတာဒီလက္ခဏာလေးကဒါအနှုတ်ဖြစ်နေခဲ့ရင် teacher တို့အနောက်မှာရှိနေတဲ့ bracket ကိုဘာလုပ်ရမလဲဆိုတော့သားတို့သမီးတို့က bracket အကြီးအရင်ခက်ကိုယ့်ဘက်သားကိုမှားတတ်တယ်ရှမ်းတတ်တယ်ဆို bracket အကြီးအရင်ခက်ပြီးတော့မှအဲ့ bracket ကိုဖြုတ်ပြီးတော့လက္ခဏာပြောင်းမယ်တခါတည်းမပြောင်းလိုက်နဲ့မဟုတ်လို့ရှိရင်အဲ့ဒီအစင်မှားသွားတာနဲ့တချို့ထောက်လျှောက်မှားမှာဆိုလို့ဟုတ်ပြီနော်ဒီတခါကတော့တချို့ဒီပုတ်စာမှာတော့အပေါင်းပဲဖြစ်တဲ့ကိစ္စမရှိဘူးโอเคဟိုဘက်ကိုတခါတည်းဖြန့်ချလိုက်တော့မယ်66လီ36အဲ့တော့ teacher တို့ဒီမှာဆိုရင်မျိုးတူတာလေးစုပြီးတခါတည်းပေါင်းလို့ရရင်ပေါင်းမယ် a square နဲ့ a square နဲ့ပေါင်းတော့ 2a square negative 16a နဲ့ negative 4a နဲ့ရှင်းလိုက်တော့ negative 20a negative ဆိုပေါင်းရုံပဲ64နဲ့4နဲ့ပေါင်းတော့68ဟုတ်လားအဲ့တော့ plus 68ဟိုဘက်က36ကလာမှာက negative 36ပေါ့အဲ့တော့ဒီချက်ဒါကိုဆက်ရှင်းမယ်ဆိုရင် 2a minus 20a plus 68ထဲကနေ36ကိုနှုတ်လိုက်တော့ဒီချက်တို့ဘယ်လောက်ပဲကျန်လဲဆိုရင်32အဲ့တော့ဒီ teacher တို့ရဲ့ algebraic expression ကိုကြည့်တဲ့အခါမှာ equation ပေါ့ algebraic equation ကိုကြည့်တဲ့အခါမှာသူ့ရဲ့ coefficients တွေအကုန်လုံးကနှစ်နဲ့စားလို့ပြတ်တယ်ဒါဆိုဒီချက်က equation တစ်ကြောင်းလုံးကိုနှစ်နဲ့စားလိုက်မယ် equation တစ်ကြောင်းလုံးကိုနှစ်နဲ့စားတာဆိုတာဒီ left side ကို right side ကိုစားတာเนาะအဲ့တော့ equation တစ်ကြောင်းလုံးကိုနှစ်နဲ့စားလိုက်တော့ a square minus 10နှစ်နဲ့ဒီချက်20နဲ့စားလိုက်တော့10a plus 32ကိုနှစ်နဲ့စားလိုက်တော့16 0ကိုဒီချက်တို့2နဲ့ divide လုပ်တော့ဘာပဲလဲ0ပဲဟုတ်ပြီဒါဆိုဒီချက်တို့လိုချင်တဲ့တက်ချေကခွဲနီးနဲ့ခွဲလို့ရပြီပေါ့ a square ဆိုတော့ a နဲ့ a အဲ့တော့ဒီချက်နောက်ဆုံးကိန်းရဲ့အရှိကိုကြည့်လိုက်တဲ့အခါမှာအပေါင်းဖြစ်နေတဲ့အတွက်ကြောင့်မို့နှစ်ကွင်းလုံးကလက္ခဏာတူမှာပေါ့အဲ့တော့16ဖြစ်အောင်လို့ဒီချက်sorry ဒီချက်တို့က16ကိုစာခွဲကိန်းခွဲတဲ့အခါမှာ10ရအောင်ခွဲရမှာအဲ့တော့16ကိုခွဲတဲ့အခါမှာဆိုရင်ဒီချက်4 4 16ရှိတယ်2 8 16ရှိတယ်4နဲ့4နဲ့ကိုဒီချက်တို့ပေါင်းရမှာဟုတ်လားသူကလက္ခဏာတူမှာဆိုတော့ပေါင်းရမှာလေအဲ့တော့4 4 16ဆို4နဲ့4နဲ့ပေါင်း8ပဲရဘလို့မှအဆင်မပြေအဲ့တော့2 8 16အဲ့တော့ 2a equal to 8a teacher တို့လိုချင်တာက negative 10a ဖြစ်တဲ့အတွက်ကြောင့်နှစ်ကွင်းလုံးကအနှုတ်ဒါဆို teacher တို့ကအဖြေကိုက်တာဆိုတာပြန်ကြည့်ဘယ်လိုပြန်ကြည့်မလဲဆိုတော့နောက်ဆုံးကိန်းရဲ့အရှိကလက္ခဏာကိုကြည့်အပေါင်းဆိုရင်နှစ်ကွင်းလုံးလက္ခဏာတူမယ်အနှုတ်ဆိုရင်လက္ခဏာမတူဟုတ်လား okay ကဲဒါဆိုနှစ်ကွင်းရသွားပြီဆိုတော့ a minus 2ကတကွင်း a minus 8ကတကွင်း equal to 0နှစ်ကွင်းမြောက်ထားတာ0နဲ့ညီတယ်ဆိုရင်ဒီချက်တို့ကတကွင်းစီက0နဲ့ညီတာမဟုတ်လို့ a minus 2 equal to 0 or a minus 8 equal to 0ဒါကြောင့်မဟုတ်လို့ a တန်မိုးက that's it 2 or a equal to 8ပါအဲ့တော့ဒါဆိုဒီချက်တို့တွေလိုချင်တယ်ဘာရသွားပြီလဲဆို possible values နှစ်ခုရပါပြီအဲ့ဒီမှာသတိထားမှာတစ်ချက်ပါဒီချက်တို့အခုရှာနေတာတွေကဘာတွေလဲဆိုတော့ coordinate points တွေတနည်းအားဖြင့်ပြောရင် coordinate points တွေရဲ့ပေါ့နော် coordinate points တွေပေါ့ x တွေ y တွေဖြစ်တဲ့အတွက်ကြောင့် negative ဖြစ်တာ positive ဖြစ်တာကိစ္စမရှိဘူးဒါပေမဲ့အကယ်၍များတာတချို့ရှာရတဲ့ကိန်းတွေက money တို့ဒါမှမဟုတ်လို့ရှိရင်တချို့က age အသက်တို့ဒါမျိုးတွေဖြစ်လာမယ်ဆိုရင်တော့တချို့အဖြေမှာအနှုတ်ထွက်လာခဲ့ရင်အဲ့ဒီဟာလေးကိုသတိထားရမယ် reject လုပ်ရမှာလားယူရမှာလားဆိုတဲ့ဟာဒါလေးတစ်ချက်တော့သတိထားရမယ်နော်